ကျွန်တော်တို့ကိုနှုတ်ကပတ်တော်နဲ့အစဉ်စကားပြောတဲ့ဘုရားသခင်ဖြစ်တယ်ဟုတ်ပါသလားအာမင်ဆိုတော့ဒီကနေ့တွေ့ရတာဝန်တာတယ်တကယ်ပဲလှပတဲ့အနာဂတ်တွေပိုင်ဆိုင်တဲ့သူတွေဖြစ်တယ်ဆိုတော့တွေ့ရတယ်ဟာလေလုယာဟာလေလုယာလှပတဲ့တောက်ပတဲ့အနာဂတ်ကိုပိုင်ဆိုင်တဲ့သူတွေတွေ့ရလို့ဘုရားရဲ့ကျေးဇူးတော်ချီးမွမ်းတယ်ဟာလေလုယာ praise the lord နောက်ဘုရားရဲ့ကတိတော်တွေကိုပြောနေတာကျွန်တော်လူချင်တဲ့အရာကျွန်တော်တို့ကြိုက်တဲ့အရာကိုပြောနေတာမဟုတ်ဘူးဘုရားရဲ့ကတိတော်တွေကိုကျွန်တော်ပုံခံနေတာဖြစ်တယ်ဟာလေလုယာယေရမိထဲမှာလည်းပြောထားတယ်ဘုရားကတင်းအတွက်ငါကြံစီတဲ့အကြံစီငါသိတဲ့အရာတော့တဲ့ရှုံရှုံကိုမဟုတ်ဘူးလေဟာလေလုယာဟာလေလုယာအဲ့ဒါကျွန်တော်တို့ကရှုံရှုံတဲ့သူကမဟုတ်တာဟာလေလုယာအာမင်ဒါကတိတော်ဖြစ်တယ်ကျွန်တော်တို့လူချင်လို့ကျွန်တော်တို့တောင့်တလို့ကျွန်တော်တို့စာတရှိလို့ပြောတဲ့အရာမဟုတ်ဘဲနဲ့ဘုရားခင်ကကျွန်တော်တို့အားလုံးကိုကတိထားတဲ့ကတိတော်ဖြစ်တယ်ဟာလေလုယာကတိတော်နဲ့ဆိုင်တော့အရာဖြစ်တယ်ဟာလေလုယာဘယ်နာမှာရှိတဲ့သူကိုပြောပါအောင်သင်ဟာလှပတဲ့အနာဂတ်ကိုပိုင်တဲ့သူဖြစ်တယ်တော်လို့အာမင်ဟာလေလုယာအာမင်ဘယ်သူမလို့ချင်တာမလို့ချင်တဲ့သူသင်ဟာမရှိဘူးလှပတဲ့အနာဂတ်မောင်းနေတဲ့အနာဂတ်ဆိုတော့မလို့ချင်ဘုရားခင်ကကျွန်တော်တို့ကိုတကယ်ပဲသူ့ရဲ့တာသမီတွေကိုအကောင်းဆုံးပြင်ဆင်ပေးတဲ့လှပတဲ့အနာဂတ်တွေကိုထပ်ဆင့်ပြီးပို့ဆောင်ပေးတဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာဟာလေလုယာဟုတ်ပြီမလေးရှားမှာရှိနေတဲ့အချိန်မှာသင်အနာဂတ်လှပတဲ့အနာဂတ်ဆိုသင်ရဲ့အတွေးခေါ်ထဲမှာတတိယနိုင်ငံနဲ့တဲ့စိတ်ကိုယ်ထဲမှာမြင်နေပုံလားဟုတ်ပါရဲ့နော်မြင်လေဒါပေမဲ့သင်ဟာအခုတတိယနိုင်ငံဆိုတဲ့အဲ့ဒီနေရာမှာရောက်တဲ့အခါမှာနောက်ထပ်တစ်ဆင့်ကိုဘုရားခင်ပို့ဆောင်ခြင်းတယ်ဗျာဟာလေလုယာလက်ခေါင်းကဘုရားရှင်ကိုကောင်းတဲ့အရာကိုပြောချင်ပါရ praise the lord amen ကျွန်တော်အမြဲတမ်းပြောလို့ရှိတယ်ကျွန်တော်တို့ဒီနေ့ဒီချိန်ဒီအချိန်တွေဟာတင့်ရဲ့ပန်းတိုင်မလျှောက်တဲ့ဘူးဖြစ်တယ်တွားနေစေဖြစ်တယ်တိုးတက်နေစေဖြစ်တယ်ဟာလေလုယာဟာလေလုယာပန်းတိုင်ကိစ္စမရောက်တဲ့ဘူးဖြစ်တယ်ဘုရားခင်ဆက်လက်ပြီးတော့မှလာပါတဲ့အနာဂတ်ကိုခေါ်ဆောင်တော့အောင်လေဘုရားရဲ့ကတိတော်ဖြစ်တယ်အဲ့ဒီကတိတော်ကိုနေ့ရက်စဉ်တိုင်းမှာအောက်မြစ်ခွန်အားယူနိုင်ဖို့ခြေလားအသစ်တွေလမ်းနဲ့ဘုရားရဲ့ဖခင်ကောင်းချီးပေးပါစေဟာလေလုယာခြေလားအသစ်လမ်းတယ်ဆိုတာလေဘယ်သူဒီကလမ်းတယ်လားမျောလင့်တဲ့လူတွေလားကျွန်တော်ဒီဖက်သွားလို့ဘာမှမမျောလင့်မသွားဘူးပဲဘာမှမမျောလင့်ကျွန်တော်မသွားဘူးခြေတလန်းလှမ်းနိုင်တယ်ဆိုတာတဲ့မျောလင့်လို့ဖြစ်တယ်အာမင်တဲ့ရဲ့မျောလင့်ခြင်းကိုဖျားတကယ်ထားမှာဆက်လက်ဘုရားရဲ့တတိတော်ပေါ်မှာဆက်လက်တည်စေပါတင်းနေခြေလမ်းကိုမြင်နဲ့မှန်ကန်တဲ့လမ်းမှာတွားတဲ့ကိုဘုရားရှင်ဖြစ်စေပါပြီဟာလေလုယာဟာလေလုယာအလိုမှကြောက်စရာအကောင်းဆုံးတော့ဘဝမှာပါလေဆိုတော့တဲ့လားဘာမှမမျောလင့်တော့တဲ့ဘဝကြောက်စရာကောင်းတာတဲ့ပါစဘာမှမမျောလင့်တော့ဘူးဆိုလို့ရှိရင်ဘုရားကတိတော်နဲ့ပြန်လာခဲ့တော့ဘုရားကတိတော်နဲ့ပြန်လာခဲ့တော့ဘုရားတဲ့အတွက်ဘာပြင်စင်လဲဘာစကားပြောနေလဲအဲ့ဒီအထက်ပြန်လာခဲ့တော့အာမင်ဟာလေလုယာဘုရားထဲမှာတော့ကျွန်တော်တို့မျှော်လင့်ခြင်းဘယ်တော့မှမကုန်ဆုံးဘူးဖြစ်တယ်ဘုရားထဲမှာတော့ကျွန်တော်ရဲ့မျှော်လင့်ခြင်းတွေကျွန်တော်တို့လူအနေနဲ့စဉ်းစားလို့မရနိုင်တော့ဘုရားခင်ကျွန်တော်တို့ကထားတာဖြစ်တယ်ဟာလေလုယာအဲ့ဒီရောက်ကိုမျှော်လင့်ပြီးနေ့ရက်စဉ်တိုင်းမှာမျှော်လင့်ခြင်းနဲ့ခြေလမ်းအတစ်လမ်းရေတော်သူဖြစ်ပေါ်ရောက်တိုင်းအရင်ကိုဆုံးဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာအရင်ဘက်ကကျွန်တော်ဘာကိုကျွန်တော်ဆွေးနွေးခဲ့တယ်လဲ God is love. Now, 8 thousand. Love is God. 8 thousand. ကျွန်တော်တို့ဒီဆွေးနွေးခဲ့တယ်အဲ့ဒီအောက်မှာဘုရားခင်ဒီချစ်ချင်းမေတ္တာဖြစ်တဲ့အတွက်ကြောင့်မလို့ချစ်ချင်းမေတ္တာရဲ့ဘုရားခင်ကိုယ်တိုင်ဖြစ်တယ်။အဲကြောင့်ကျွန်တော်တို့ဘုရားခင်ကိုရတဲ့အခါမှာအဲ့ဒီမေတ္တာဒုံကြီးကိုကျွန်တော်ရတဲ့သူဖြစ်တဲ့ဟာလေလုယာ။အာမင်အဲ့ဒါကိုနေ့ရက်စဉ်တိုင်းမှာကျွန်တော်ဆင်ခြင်တဲ့အခါမှာအဲ့ဒီမေတ္တာထဲမှာကျွန်တော်ကျင်လည်တဲ့အခါမှာကျွန်တော်ရဲ့အတ္တတာတွေအဲ့ဒီမေတ္တာကပဲတင်းကိုလုံခြုံခြင်းကိုပေးတာအဲ့ဒီမေတ္
တာကပဲတင့်ကိုမျောလင့်ချတဲ့ကိုပေးတာဟာလေလုယာတဲ့လူတယောက်ရဲ့မေတ္တာခံစားရင်လေတရားအားဒါအတွက်ဆိုတာမရှိတော့သူ့ရဲ့မေတ္တာတာရမီကမိဘရဲ့မေတ္တာကိုအပြည့်အဝခံစားတဲ့အတွက်ကြောင့်မလို့တခုချင်းစီသူတို့ကစိတ်မပူတော့အဲ့ဒီမေတ္တာထဲမှာကျင်လည်ပြီးအဲ့ဒီမေတ္တာထဲမှာလူတမျှရာအားလုံးနဲ့မေတ္တာအားဖြင့်စီစဉ်တာဖြစ်တယ်ဟာလေလုယာဘုရားသခင်ရဲ့ကျွန်တော်တို့တော့ပိစတ်တမျှသောအရာတခုစီတိုင်းကောင်းချီးမင်္ဂလာမှာစထာဝရတခုစီတိုင်းနေမေတ္တာအရင်ခံပြီးစီစဉ်တာဖြစ်တယ်ဘုရားရှင်ကမကုန်ကြည်ပါစေဟာလေလုယာဟာလေလုယာအဲ့သူဟာမေတ္တာရှိတယ်ဆိုလို့ရှိရင်ကုန်ခန်းသွားနိုင်တယ်ရော့နိုင်တယ်ဒါပေမဲ့သူဟာမေတ္တာရှိတဲ့ဘုရားမဟုတ်ဘူးမေတ္တာဖြစ်တဲ့ဘုရားဖြစ်တယ်ဟာလေလုယာမေတ္တာကိုဖြစ်နေတာသူဟာသူကိုယ်တိုင်မေတ္တာဒုံကြီးဖြစ်တဲ့အတွက်ကြောင့်မလို့သူအထက်ကစီစဉ်တမျှသောအရာတွေမေတ္တာအားဖြင့်ဖြစ်တဲ့အတွက်ကြောင့်မလို့မေတ္တာတွေမကောင်းတဲ့အတွက်ကြောင့်မလို့သူစီကလာသောအရာတွေလည်းဘယ်တော့မှမကောင်းဘူးဘုရားရှင်ကိုလက်ကုပ်ချီးမွမ်းတာ Praise the Lord မေတ္တာကိုအရှင်ခံတဲ့အတွက်ကြောင့်မလို့မေတ္တာတွေဘယ်တော့မှမကောင်းနိုင်တဲ့အတွက်ကြောင့်စီစဉ်ခြင်းတွေလည်းဘယ်တော့မှမကောင်းဘူးဖြစ်တယ် Hallelujah အဲ့ဒီအရာကိုအောက်နေပါနေ့ရက်စင်တိုင်းမှာတဲ့ဝမ်းမြောက်စွာနဲ့ရှင်လာအတိကိုလိုက်ရှင်မှာဖြစ်တယ်။မျောလင့်ခြင်းနဲ့ယုံကြည်ခြင်းအတင်းနဲ့တဲ့ခရီးစတဲ့နေမှာဖြစ်တယ်။ဟာလေလုယာ။နားလည်နိုင်ဝိညာဉ်တော်ကောင်းချီးပေးပါစေ။အာမင်။ကျွန်တော်ကအဝတ်ဆိုလို့ရှိရင်အထည်လက်ကြီးကိုမပေးတတ်ဘူး။ချုပ်ပြီးသားတင်နဲ့လှိုက်တဲ့အရာပဲကျွန်တော်ပေးချင်တယ်ကျွန်တော်နှုတ်ကပတ်တော်ပြောတာကျွန်တော်အဲ့မှာအထက်လေးကြီးရှိတာကြောက်ရရှိတာအဲ့ဒါမဟုတ်ပါဘူးအာမင်အခုကျွန်တော်နှုတ်ကပတ်တော်ပြောတဲ့အခါအတဲ့ဝတ်လို့ရတော့အရာကဲ့သို့သောနှုတ်ကပတ်တော်ဖြစ်တယ်အာမင်ဟာလေလုယာအထက်လေးကြီးရှိပြီးတော့မှချော့တဲ့ဆက်မရှိတဲ့တော့မှမချော့ရဘူးအရာလှတယ်အရာကောင်းတယ်အရာကြိုက်နေတာတွေပဲပြီးတော့မှတင်းရဲ့ခန္ဓာကိုယ်ပေါ်မှာပဲတော့မှရောက်မှာမဟုတ်ဒါပေမဲ့ချုပ်ပြီးသားအသင်ကိုဝေစားနိုင်တော့နှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်မျိုးကိုဝေစားနိုင်တော့တောက်တုံးနိုင်တော့သူရောက်တဲ့ဖြူများကောင်းကြီးပေးပါစေဟာလေလုယာပြီးခဲ့တဲ့ပတ်လည်းကျွန်တော်ပြောတယ်ဒီနေ့မနေ့ကျွန်တော်နှလုံးသားထဲမှာရှိတဲ့နှုတ်ကပတ်တော်ကျွန်တော်သင်တယ်ဘုရားသခင်ဖွင့်ပြတဲ့အရာဘုရားသခင်ကသင်ကိုဘယ်လောက်အထိချစ်ပြီးတော့မှသင်အပေါ်မှာဘယ်လိုတဘောထားရှိတယ်လဲဆိုတာကိုသိခွင့်ရတဲ့ဘာလို့ပါတယ်လဲပြီးခဲ့တဲ့ပတ်လဲကျွန်တော်နှုတ်ကပတ်တော်မူဝင်ငါခင်မှာပြောတယ်ဒီမနေ့မှာလဲကျွန်တော် group ထဲမှာဒီနေ့တော့ဖျက်ခင်ပေးတယ်ဘုရားသခင်ကသူ့ရဲ့ original နှလုံးသားဘယ်လိုရှိတယ်လဲဆိုတာကိုသင်သိရင်လေတဲ့ဘယ်တော့မှဘုရားသခင်ရှိမှတွားဖို့ရလာဖို့ရတဲ့ဘယ်တော့မှဝင်လေးမှာမဟုတ်ဘူးငါ့ကိုဒီလောက်တော့ချစ်ပြီးငါ့ကိုဒီလောက်တော့မလက်ခံတဲ့ဘုရားသခင်ရှိတာပါလားဆိုပြီးသင်ဒီဝမ်းမြောက်ဆိုတဲ့တခုခုကြုံတိုင်းမှာဘုရားသခင်စီအမြဲဆုံးလာမှာဖြစ်တယ်ဟာလေလုယာမိဘမေတ္တာကိုအရှာနာလေတဲ့ခလေးတယောက်ကလေဘာပဲကြုံဝမ်းနေတာပဲဖြစ်ဝမ်းတာတာပဲဖြစ်သူမမြင်ဘူးတာတဲ့အရာကိုမြင်တာပဲဖြစ်မိဘစီတီလာပြီးတော့မှကိုယ့်အတွက်ဘာမှမဟုတ်ဘူးဒါနဲ့သူ့အတွက်အထူးစားတဲ့မေတ္တာခံစားတဲ့အဲ့ဒီမေတ္တာရှင်မိဘနှစ်ပါးစီမှာလာပြီးတော့မှလာပြောပြတဲ့ခါမှာအရန်ချစ်ကိုကောင်းတယ်လို့ကျွန်တော်မြင်တယ်ကျွန်တော်တို့အတွက်ဘာမှမဟုတ်ပြီပဲသူ့အတွက်အရေးကြီးပြီးတော့မှသူ့ရဲ့မေတ္တာခံစားခြင်းအပြင်မိဘစီမှာအချိန်မရွေးဝမ်းမြောက်စွာနဲ့လာခြင်းကိုကျွန်တော်ပို့ပြီးတော့မှဝမ်းတာပြီးကြိုးဆူတဲ့မိဘတွေဖြစ်တာဟာလေလုယာအဲ့ဒီအတိုင်းပဲဖခင်ရဲ့နှလုံးသားကိုကျွန်တော်သိတဲ့အခါမှာဖခင်တကယ်စီကနေပူဝီပေါ်ဖို့မဟုတ်ဘူးအပြစ်ထဲကြားရင်လည်းပဲဖခင်တကယ်နေကျွန်တော်ကိုရှိတဲ့ခြင်းနဲ့ဖန်ဆင်းပြီးကျွန်တော်ကိုအပြစ်ခွင့်လို့တဲ့ဖခင်ပါလားဆိုတော့ကိုတီတော်အခါမှာဖခင်တကယ်စီပူခြင်းကလည်းဖြစ်တယ်ဟာလေလုယာအာမင်ဒီနေရာမှာဝမ်းနည်းခြင်းစိတ်ကြခြင်းတင်ငယ်ခြင်းတင်ခံစားနေလား
အဲ့ဒါကတင်းရဲ့ဆုံးရှုံးခြင်းမဟုတ်ဘူးအဲ့ဒါကဖခင်ရဲ့နှလုံးသားကိုတုတ်လို့စေတော်တင်းရဲ့ခံစားခြင်းတစ်ခုဖြစ်တော်မှာဖြစ်တယ်ဖခင်တခင်ရဲ့တာဝန်ယူဖို့ဖခင်တခင်ရဲ့စိတ်ဝင်စားမှုကိုရှာဖွေရတဲ့အခက်အခဲပဲဖြစ်တော်တာဖြစ်တယ်အာမင်တင်းရဲ့စိတ်နဲ့ကြာကတင်းရဲ့ဆုံးရှုံးခြင်းဖြစ်စေမှာမဟုတ်ဘူးတင်းရဲ့စိတ်နဲ့ကြာခြင်းတွေဖခင်ရဲ့အကူအညီကိုရှာဖို့ဖြစ်တော်မှာဖြစ်တယ်အာမင်ကျွန်တော်ဒီဟောင်းမနိုင်တဲ့အတွက်ကြောင့်ဘယ်သူမှလာကိုကြဘူးကျွန်တော်မနေတဲ့အချိန်မှာအိုးတော့ကိုရဘယ်သူမှစိတ်ထဲမှာမရှိဘူးကျွန်တော်ဒီအရာကြီးကိုမပြီးတော့မနိုင်မနေဘူးချပွဲကြုံမှမယ်ဆိုလို့ရှိရင်ချစ်ချင်းအကူအညီနဲ့သူရောက်လာမှဖြစ်တယ်တင်ဝန်ထာနုမနိုင်လေကိုတော့ရောက်လာမယ်ဆိုတော့သိပါဟာလေလုယာဟာလေလုယာတင်မထားနိုင်တော့ဘူးဆိုလို့ရှိရင်ကူညီနဲ့ကူတော်တွေတဲ့နာမှာရောက်လာမယ်ဆိုတော့သိပါလေကိုဒီဘုရားရှင်ချီးမွမ်းရဟာလေလုယာတင်ဒီရာဒီတော့ငါမနိုင်တော့ဘူးတဲ့ငါဒီတော့ဘယ်လိုကြော်လို့ရမလဲငါမသိတော့ဘူးဆိုပြီးမှတင်ဖက်ကနေတော့မနိုင်တော့ဘူးလားအနာမှာဘယ်သူရောက်လာမလဲဆိုတော့တင်ကိုချစ်ပြီးမှအသက်ပေးတဲ့ကူတော်တွေရောက်လာမယ်ဆိုတော့အောက်နေကိုရောက်ကြည့်သူတွေဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဟာလေလုယာဟုတ်ပြီကျွန်တော်နှုတ်ကပတ်တော်လေးစသွားပြီလေစတော့ပါမယ်ဟာလေလုယာနှုတ်ကပတ်တော်ကကျွန်တော်ကိုတကယ်လွတ်ချင်ပေးတယ်နှုတ်ကပတ်တော်ဖြစ်တယ်ကျမ်းစာထဲမှာပြောတယ်သင်ဟာတဲ့နှုတ်ကပတ်တော်ကိုသင်သိနှုတ်ကပတ်တော်ကသင်ကိုလွတ်ချင်ခွင့်ပေးမယ်ဆိုတော့အမှန်ဖြစ်တယ်ဟာလေလုယာဟာလေလုယာဟုတ်ပြီဒီကနေ့ကျွန်တော်ပြီးခဲ့တဲ့ပတ်ကနေအဆက်ပဲဖြစ်တယ်ဒီနေ့ဘယ်အပိုင်းကိုကျွန်တော်ကြည့်ချင်လဲဆိုလို့ရှိရင်ဖခင်ရဲ့ချစ်ချင်းမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာတွေဖခင်ရဲ့ကိုယ်တိုင်ဖြစ်တယ်အဲ့ဒီချစ်ချင်းမေတ္တာကဂလာတိ9ထဲမှာဝိညာဉ်ရဲ့ဗာလေအတိဖြစ်တယ်နော်မြန်မာလိုထဲမှာတော့အကတိလို့ပြောတယ်ဒါပေမဲ့ဝိညာဉ်ရဲ့အတိအပွင့်တစ်ခုဖြစ်တယ်ဆိုတော့ဝိညာဉ်ရဲ့အတိဆိုတာကဖခင်ရဲ့ဝိညာဉ်ဖြစ်တဲ့အတွက်ကြောင့်မလို့ဖခင်တခင်ကိုယ်နဲ့ကိုကရှိနေပြီးတော့မှသူ့အထဲကနေစီးထွက်လာတော့အတိတွေဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ကအဲ့ဒီအရာကိုစားသုံးနေဝယ်တော်သူဖြစ်တယ်ဒါကြောင့်ဖခင်ကကျွန်တော်ဒီနေ့စင်ချင်းနှလုံးသွင်းဖို့ကတိတ်ကိုဆက်တော့လေးခွန်အရင်ဘက်ကပြောတဲ့နှုတ်ကပတ်တော်ပဲဖြစ်တယ်ဒါပေမဲ့အငယ်9ရဲကကျွန်တော်ဆွေးနွေးမှာဖြစ်တယ်အငယ်9ရဲမှာပြောထားတယ်ဆိုလို့ရှိရင်ဘုရားတခင်ဒီကျမ်းပိုက်တော့ကျွန်တော်အတူတူကကျွန်တော်ဖတ်မယ်တိတ်ကိုဆက်တော့အငယ်ပိုက်ငယ်ငါဖတ်လိုက်တနေ့တော့မဖျောက်ကဆိုမချစ်တာကိုအကျိုးကိုမရှာတာဘောတာအပြည့်မထွက်တာအပြည့်ရှိတယ်ဟုမထင်တာကျွန်တော်ပြီးခဲ့တဲ့ပတ်မှာကိုအကျိုးကိုမရှာတဲ့ဖခင်ကိုကျွန်တော်ဆွေးနွေးပြီးတော့ဖြစ်တယ်ကျွန်တော်တို့အကျိုးအတွက်လုပ်ပေးတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့မှာကျွန်တော်တို့ဆွေးနွေးချင်တာကဘာလဲဆိုလို့ရှိရင်အပြစ်ရှိတယ်ဟုမထင်တဲ့ဘုရားရဲ့အကြောင်းကျွန်တော်ဆွေးနွေးပါဖြစ်တယ်ဟာလေလုယာဟာလေလုယာဘာရှိတယ်ဟုမထင်တာလဲဘုရားရဲ့နှလုံးသားနဲ့ဘုရားရဲ့ဖြစ်ခြင်း God's nature the nature of God ဘုရားတကယ်လေအပြစ်ရှိတယ်ဟုမထင်တဲ့ဖခင်မျိုးဖြစ်တယ်ဟာလေလုယာအာမင်ဟုတ်ပြီဘာကြောင့်လဲကျွန်တော်အပြစ်ရှိလို့ပဲကြာစင်တာလေသူနဲ့ဝေးသွားတာလေဘာဖြစ်လို့အပြစ်မရှိဘူးထင်ရမှာလဲဘုရားခင်လေသူ့ရဲ့တာတော့ပဲရွှေနှုတ်လို့စေကြောပြီးပြီမလို့ဖြစ်တယ်အာမင်အဲ့ဒါကကျွန်တော်အားလုံးသိတယ်စေကြောပြီးပြီစေကြောပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့သူကိုယ်တိုင်စေကြောတဲ့အရာပေါ်မှာတန်ရှင်းတယ်လို့မြင်တဲ့ဘုရားဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့တော့မှ
can they say that? But now when it bad neighbor say, you know, can go say like that. Kalima hobu, no, Luigi pide, say be to all shame that has say we have the Sezana. Now, long work down be looked at Taraha, not to say at my bed, Nipatilla Matibu Senzala. Masenzabu, any attainment, don't like usually the eye looks on checker. Two good I generally article say Jordan to Pit at the Jamulo. Tanshina, Tanshimura, Lomo, and the Amashimu, hallelujah, Passionama Pojibati. Hallelujah. Tanoruka, Tanoru, Josachi, and Tanshina, Melo, to take the Jamulo to Noruka. A sea job Kayane to Pit at the Noka Namale. And we see job in the Pianicano, to the car say joy in their long issue, Tanshimi. Hallelujah. Hallelujah. Tanshimi, tell me, any Lubu call it. Tamane to look hobbiloma to her a bit she to Mateno with the hallelujah. But we went to say John P. Pinette to jump today. No Babado as usually today, they say. Hallelujah. Hallelujah. This she who attend that. Any attendee at Toy Arkin. He never imagined a toy no yet to change it. Go away, Charlie. You the Marine worship leader, worship TV. Chano no go back on it, Pianica. Jude Pins and Bina to Jamolo. Pajan the king yet, that Shendo winning or yet, who some that Tema Chano, all the sheep is let that be the passion of a Bunjibasi. So did the chili drink kind of mobile. So no go back on it, let back that the Pianica say George which no Pins and they come. I have seen at the time of the Arkin is something we are looking around today. Hallelujah! Hallelujah! The original, Atuino, original Pusin, Tashin, Chintu, Jame, Oma, Itila, Lumuri, Eguruki, Gadi, Matolare, Nyama, Seku, Nyaudo, Titan, Kayare, Nauso, Nyama, Tiarkema, Tu Lurigo. Bane tamane. Tulurigo bane tamane. Tulurigo atuine tamane. Tulurigo atuine. Tapshemne kaunke namani si lumne kama. Nga luriha atuine matathale me. Edi yagute. Hallelujah. Then John will have it. Pergeni, tu luigo, atuine. Any atuigo miene, no Machana Jare no Padobe, atuigo miene, counting the manga, a tema, Tandia, lower machine, John. Amen. I tell them a party, look at you. The children of G. Biroma, the name was Sam Biroma, the name was Sissy Biroma, the name was interview, Loma, Kidman, Loma, and the other she would jaw popular. Hallelujah. Pound in the Kamale. A Duigo, any of the Pianica, not Lurigunga, Damatare, Tengi, Lekana, Teti, Kidelo, Pure at the Jamolo, a Duig in the Kanapaya, Lube, Bama Tadia. She's Yamalurobu, Baba Sissy Yamalurobu, the Kayane, dear sea chinani, Jodo Birma, Tower at the Piakine, Pierce Bede, Kananti at the Rudy, Tutbo Shabora. Hallelujah! Hallelujah! Any Ayaga at 3 hours to know Piakina. At 3 hours, not Ludi, Pides Reyabu. Lekana Tengidani, Karginga, Diniaga is Saturday, the Malona today. That the Mahon Jame, the Mahon Jame. And then, Pinian Dorema, Piarkin Ali, Tuluri, Sabane, Tamanavilla. Tuluri was Sabane. Come here, Jack Kanji, don't set the opinion, set down to the child.
ဒီတော့ငါနဲ့တင်တို့၏သားစဉ်မြေဆက်စัจ जा၌လက်ခဏာတက်သေးဖြစ်ဖို့ရာဥပုံနေကိုစစ်ဆောင်ရကြမည်ဘုရားတခင်ကသူ့လူနဲ့သူစัจ जा ထဲမှာဒီလူဟာငါလူဖြစ်တယ်ဆိုတဲ့အရာကိုအမှတ်အသားတင်ကြတာလက္ခဏာအနေနဲ့ဘာလို့လောက်ခိုင်းတာလဲစဘတ်ကိုစောင့်ခိုင်းတယ်ဒါပေမဲ့ဖျားရခင်ဒီအဲ့ဒီအရာကျွန်တော်တို့ဒီအရာကိုဘယ်မှာဟေပြေအခန်းကြီး8ကိုကျွန်တော်သွားရအောင်ဒီနေ့တော့ကြံပိုက်များမယ်နော်ကျွန်တော်လည်းမှတ်ထားပေးပါဒီခါတလေမှာကျွန်တော်ကြံပိုက်လေအများမပြောဘူးဘာလို့လဲဆိုတော့ကျွန်တော်ပုံမှန်အလွတ်ရပြီးနေကြတယ်ထဲကနေကျွန်တော်ပြောနေတဲ့အခါမှာအကြံပိုက်ကိုကျွန်တော်ထပ်ပြီးခေါ်ဆံမလို့တော့ဘုရားအားလုံးသိပြီးသားမလို့ဒါပေမဲ့ဒီဟာတွေကကျွန်တော်တို့နေ့တူကအပတ်စဉ်ပိုက်တိုင်းမှာကြားရတဲ့ကြံပိုက်တွေမဟုတ်တဲ့အတွက်ကြောင့်ကျွန်တော်ပေါ်ပေးတာဖြစ်တယ်ကြံပိုက်ခန်းကြံပိုက်ခန်းကြီးတော့ဖြစ်သွားတယ်ဟဲ့ဒီခန်းကြီးရှစ်အပိုက်နဲ့ရှစ်ကနေကျွန်တော်ဖတ်မယ်ဟဲ့ဒီအခန်းကြီးရှစ်အပိုက်ငယ်ရှစ်ကနေကျွန်တော်ဖတ်မယ်တနေ့တော့ပထမပရိနိတရားကိုထာဝရဘုရားသည်အပြစ်တင်၍မိန့်တော်မူဒီကငါဒီဤလူမျိုးကိုဤလူမျိုး၏ဘိုးဘီတို့ကိုလက်ဆွဲ၍အေဂုရုပြည်မှာဆောင်တော်သောအခါသူတို့၌ငါပေးသောပရိနိတရားနှင့်ချာနာတော်ပရိနိတရားတိကိုဧတိလအမျိုးသားယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဘူးသောပရိနိတရား၌သူတို့သည်မတ္တိကြပထမပေးထားတဲ့ပရိနိပိနိမှာလူတွေကတည်နိုင်လားတည်နိုင်လားမတည်နိုင်တဲ့အတွက်ကြောင့်မလို့ငါဘာကိုပြင်ပေးမှာလဲပရိနိတရားအတိတ်ကိုငါပေးမယ်ဟာလေလုယာဟာလေလုယာအဲ့ဒီပရိနိတရားအတိတ်ဒီအသွေးတော်ဖြစ်တယ်ဟာလေလုယာအဲ့ဒါကိုကောင်းကောင်းကျွန်တော်ဒီကနေ့မှာကျွန်တော်စင်ချင်တဲ့လုပ်ပြီးနားရတဲ့ဘုရားရှင်ဝိညာဉ်တော်ပြန်ဖွင့်ပြပါစေပထမဘုရားရှင်ကသူ့ရဲ့လူဖြစ်တဲ့သူ့ရဲ့လူမျိုးနဲ့သူ့ရဲ့စัจ जा မှာဒီလူဟာငါရဲ့လူမျိုးဖြစ်တယ်လို့တတ်မှတ်တဲ့တင်ကြတာကစဘတ်နဲ့ဖြစ်တယ်ဒါပေမဲ့အဲ့ဒီအရာမှာသူ့လူတွေကမတည်နိုင်ဘူးမတည်တဲ့အတွက်ကြောင့်မလို့တတ်မှတ်တဲ့ပရိနိတရားအတိတ်ကိုပေးလိုက်တယ်အဲ့ဒါကအသွေးတော်ဖြစ်တယ်ဟာလေလုယာဘုရားရှင်လက်ကိုချီးမွမ်းပြီးတော့မှအဲ့ဒီအသွေးတော်ကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဒါကြောင့်အဲ့ဒီအရာကိုပုံဆောင်တဲ့အေဂုရုပြည်ကနေပြီးတော့မှဣသရေလလူမျိုးတွေခေါ်ထုတ်ပြရတဲ့ဖြစ်နေတဲ့နောက်ဆုံးထွက်လာတဲ့ညမှာဘာကိုကြည့်ပြီးတော့မှဘုရားခင်ကသူ့လူဖြစ်တယ်လို့တင်ကြအမတ်တားတဲ့လုပ်တယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောပြသွားတဲ့သွေးတိုးကလေးရဲ့အသွေးဖြစ်တယ်ဟာလေလုယာအာမင်တိုးကလေးရဲ့အသွေးအားဖြင့်ငါလူတွေဖြစ်တယ်ဆိုတာကိုတင်ကြအမတ်တားနဲ့တတ်မှတ်ပြီးအဲ့ဒီအမတ်အသားရှိတဲ့လူတွေအားလုံးတွေလွတ်ချင်းနဲ့ဘုရားတခင်ပြင်ဆင်ထားတဲ့နိုင်ငံကိုတွားရတာဖြစ်တယ်ဟာလေလုယာဟာလေလုယာပထမပရိနိဗ္ဗာန်သူတည်နိုင်လားမတည်နိုင်ဘူးဒါကြောင့်ကျွန်တော်ကတခါတလေမှာကျွန်တော်ခရစ်ယာန်တက်တာတွေမှာအဒီအရာကဘုရားတခင်ကပထမဦးဆုံးပေးတာဆိုတော့အရေးကြီးဆုံးလို့ခါလေးခံစားတယ်ပထမဒုတိယနောက်ဆုံးမဆိုင်ဘူးဘုရားသခင်ဒီငါဖြစ်တဲ့အတိုင်းငါဖြစ်တယ်လို့ပြောတဲ့ဘုရားသခင်ဖြစ်တယ်ဒီမှာကျွန်တော်တော်တော်များများကျွန်တော်အိမ်ငါကြတယ်ဒီမှာဘူလီယပ်လို့ဆိုလို့ရှိရင်သူတို့အိမ်ငါတာ 4x2 Alexander ကိုတိုက်နာမှာ 4x2 300နဲ့ငါတာဒါပေမဲ့ဘယ်နှစ်မှာလဲ3နှစ်ငါပြီးမှနော်3နှစ်ငါပြီးတော့သူအိမ်ရှမ်းလည်းမရတော့ဒါတော့လုံးဝဈေးကိုအရာကိုနဲတယ်ဆိုတော့သူကိုယ်တိုင်လည်းသိတယ်အဲမြောက်ဒီမှာသူကတောင်းပါလို့သူတောင်းပါလို့ငါဒီလူ
ရတယ်ဘာနေရဆိုတော့ तू ကနည်းနည်းလေး fall လိုက်တော့တောင်းရနေတော့ဘယ်နှစ်လဲအော်ဘယ်ထောင်နဲ့ချီပြီးအဆက်တော့ဒါပေမဲ့3နှစ်လောက်ကြည့်တဲ့အခါမှာမရတော့ဘူးအင်ရှင်ကငါစာချုပ်အတိတ်လုံးမှာဖြစ်တယ်အခုဘယ်လောက်လဲ350 300ကနေ350ဖြစ်သွားတယ်350 400တော့မဟုတ်သေးဘူးဒါဆိုရင်ဘယ်စာချုပ်မှာပိုအရေးကြီးလဲဘယ်ဟာကိုလိုက်လဲပထမစာချုပ်ကိုလိုက်လားဒုတိယစာချုပ်ကိုလိုက်လားဒုတိယစာချုပ်ပထမစာချုပ်ကအင်ရှင်ပေးတာမဟုတ်တခြားတစ်ယောက်ကရောက်ပြီးတော့လာပေးတာလားမဟုတ်ဘူးသူကူလိုက်တယ်ဒါပေမဲ့ तू ကကြောင်းသွားတယ် तू ကြောင်းလိုက်လို့ရှိလားရှိတယ်ပထမပရိညင်နိုင်ငါတို့ဒီမတည်နိုင်ဘူးဒါကြောင့်ငါပရိညင်တည်ပြီးနေဟာလေလုယာဟာလေလုယာသူတို့လောက်ဖို့မဟုတ်လို့ငါလောက်ပြီးတော့မယ်ဟာလေလုယာအဲ့ဒီဘုရားရှင်ကမပုံကြည့်ပါစေသူတို့ဒီမလောက်နိုင်တဲ့ကြောင့်ငါပရိညင်ပြောင်းမှဖြစ်မယ်ငါစာချုပ်ပြောင်းမှဖြစ်မယ်ငါရဲ့ပြည့်ညက်ပရိညင်ပြောင်းမှဖြစ်မယ်ငါသူတို့မလောက်နိုင်တဲ့ကြောင့်မလို့ငါကူတိုင်းလောက်ပဲအဲ့ဒီຢာတွေဒုတိယပရိညင်အတိပဲဟာလေလုယာအဲ့ဒီလိုကျွန်တော်တို့ကိုမေတ္တာနဲ့ဆွဲခေါ်ပြီးကျွန်တော်တို့ကိုအပြစ်ရှိတယ်လို့မထင်တဲ့ဘုရားရှင်ဖြစ်တဲ့ဘုရားရှင်ကမပုံကြည်ပါစေဟာလေလုယာဟာလေလုယာဆာလန်ဆီယာကဘာပြောလဲဆိုတော့ဆာလန်30မိနစ်ကျွန်တော်တို့ကဖတ်ရဆာလန်30မိနစ်ကျွန်တော်ဘယ်ရောက်ဖတ်ချင်လဲဆိုလို့ရှိရင်30မိနစ်ပဲနားလေကျွန်တော်โอเคတနေ့တော့အပြစ်မှလွတ်ခြင်းဒုစရအပြစ်ကိုဖုံးအုပ်ခြင်းတို့ရှောက်တော်သူဒီမင်္ဂလာရှိ၏ထာဝရဘုရားအပြစ်တင်တော်မူခြင်းနဲ့လွတ်၍လှည့်စားတတ်သောစိတ်တော်နဲ့ကင်းစင်တော်သူဒီမင်္ဂလာရှိ၏ဟာလေလုယာဒါကြောင့်လို့ကျွန်တော်တို့ဒီမှာထိုင်နေခြင်းတွေကျွန်တော်တို့ဒီမင်္ဂလာရှိတော်သူလို့ခုနကျွန်တော်တွေးတော်ဝန်ခံခြင်းတွေဖျားတဲ့ခင်ကိုယ်တိုင်ကတင်တဲ့ကျွန်တော်ဒီမင်္ဂလာရှိတော်သူအဖြစ်လို့ပြောကြတယ်ဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်မလို့အဲ့ဒီမင်္ဂလာရှိတဲ့သူကိုဘုရားသခင်ကကောင်းချီးနဲ့ပတ်ရှိတယ်ကောင်းချီးတဲ့မင်္ဂလာမခွဲပါနဲ့ကောင်းချီးတဲ့မင်္ဂလာတကယ်တော့ blessing ဖြစ်တယ် blessing ကိုခွဲလို့မရဘူးပမာစကားအနေနဲ့ကျွန်တော်ပြောလို့ရတဲ့အရာရှိတယ်ရှိတော်များလည်းပဲဒါခွဲလို့ရတဲ့အရာမဟုတ်ကောင်းချီးအရင်လာလားမင်္ဂလာအရင်လာလားမင်္ဂလာအရင်လာတယ်ဘုရားရဲ့ကောင်းချီးပေးတော့ခါမှာမင်္ဂလာအရင်လာတယ်မင်္ဂလာရှိတော်သူကိုကောင်းချီးပေးတယ်ဟာလေလုယာစကလုံးအရာတော့ကောင်းချီးမင်္ဂလာပေးတယ်ဒါပေမဲ့ဘုရားရဲ့နိယာမကမင်္ဂလာရှိတော်သူကိုကောင်းချီးပေးတယ်ဟုတ်ပြီဒါဆိုမင်္ဂလာရှိတော်သူဘယ်သူလဲဖျားခင်ရဲ့အပြစ်လွတ်ခြင်းကိုခံရတဲ့တင်တဲ့ကျွန်တော်ဒီမင်္ဂလာရှိတော်သူဖြစ်တယ်ဟာလေလုယာဟာလေလုယာတွားတဲ့နေရာတိုင်းမှာငါဟာမင်္ဂလာရှိတဲ့သူဆိုတာကိုအဝေးပါတင်ဟာမင်္ဂလာရှိတဲ့သူမဟုတ်တော့ဘူးမဟုတ်တော့ဘူးအာမင်ဘယ်မှာရှိတဲ့သူပြောပါတင်ဟာမင်္ဂလာနဲ့မဆိုင်တော့ဘူးလို့ပြောပါဟာလေလုယာဟာလေလုယာကျွန်တော်လူချင်းတို့ရှောက်ပြောတာမဟုတ်တော့လားတော့ကပတ်တော့ကပြောထားတဲ့အရာကိုကျွန်တော်ကြွေးကြော်ဝန်ခံနေတာဝန်ခံနေခြင်းဖြစ်တယ်အာမင်ဟာလေလုယာအာမင်္ဂလာနဲ့ကျွန်တော်မဆိုင်တော့ဘာဖြစ်လို့လဲအာမင်္ဂလာကြီးအပြစ်ဘုရားကြီးအပြစ်တင်ခြင်းခံရတော့သူနဲ့ဆိုင်တဲ့အရာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကအသွေးတော်ကိုရှောင်ကြည့်ခြင်းအပြင်အသွေးတော်ကကျွန်တော်တို့ကိုဒီလူဟာငါရဲ့လူဖြစ်တယ်ငါနဲ့သူကြားထဲမှာငါရဲ့အမအတာတင်ကြတာလက္ခဏာဖြစ်တယ်လို့ပြောပြီးတော့မှလှုပ်ဆောင်ပေး
ပေးသောအရာကိုယုံကြည်လက်ခံသောသူတွေအဲ့ဒီအပြစ်ထဲကနေဒီမှာလွတ်ချင်းခံတော်သူဖြစ်တဲ့အတွက်ကြောင့်မလို့အပြစ်နဲ့ဆိုင်သောအရာနဲ့ကျွန်တော်တို့မဆိုင်တော့ဘဲနဲ့အပြစ်လွတ်ချင်းခံသောအရာနဲ့ပတ်သက်တဲ့အရာကိုခံစားပြီးတော့တင်တဲ့ကျွန်တော်တို့ထိုက်ခံသွားတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်အဲ့ဒီအရာကိုကျွန်တော်နားလည်ဖို့အရေးကြီးတယ်ခရိယန်တရားထဲမှာအဲ့ဒါကိုနားလည်ဖို့အရေးကြီးတယ်နှုတ်ကပတ်တော်ကကျွန်တော်ကိုလွတ်ချင်းပေးတယ်ဆိုတာလေတခါနဲ့ရှင်းရှင်းဆိုပြီးတော့တခါနဲ့နမိတ်လက္ခဏာကြမ်းမှချင်းပါနဲ့အဲ့ဒီတခုနဲ့ပြောတာမဟုတ်ဘူးနှုတ်ကပတ်တော်ကျွန်တော်လွတ်ချင်းပေးတယ်ဆိုတာကအဲ့ဒီနှုတ်ကပတ်တော်တမန်တရားကိုနားလည်တဲ့ကမှာငါဟာမင်္ဂလာရှိတော်သူပါလားဆိုတဲ့အလို့ပြောတာဖြစ်တယ်ဟာလေလုယာငါဟာမင်္ဂလာရှိတယ်ဘာဖြစ်လို့ငါအားငယ်နေမှာလဲဘာဖြစ်လို့ငါစိတ်ဓာတ်ချနေမှာလဲဟာလေလုယာအာမင်အာမင်္ဂလာဆိုတာကအပြစ်တင်ဘုရားကအပြစ်မလွတ်သေးဘူးအပြစ်ရှိတဲ့ဒီလူတွေနင်းရတဲ့ငါရှိမှာအဲ့ဒီလိုအပြောခံရတဲ့လူတွေနဲ့ဆိုင်တဲ့အရာဖြစ်ပြီးမင်္ဂလာဆိုတာကအပြစ်လွတ်ခြင်းခံရတဲ့တင်နဲ့ကျွန်တော်နဲ့ဆိုင်တော့ရတာဖြစ်ဟာလေလုယာကိုယ်နဲ့မဆိုင်တဲ့ဘာလို့ကြောက်ပါလဲဟုတ်ပါသလားတင်အပြစ်မလုပ်ဘဲနဲ့ဒီမှာဟိုရှင်းတော့3ရက်လောက်ဟိုမှာလာတယ်ဆိုပါစို့ကျိုးလေလက်ချင်ဒီနေရာမှာဟိုမှာငါတို့အချုံမှုရှိကိုငါတို့ဒီနေရာမှာလာတယ်တင်ကြောက်ပြီးတော့ပြပါတင်ဘာမဆိုင်ဘယ်လိုလဲကိုပါဝင်ရှာပေးချင်တယ်အဲ့ဒီဘာမှမကြောက်ကိုပါကူပြီးတော့ဒီရဲတွေကိုငါတို့လည်းရှာပေးမယ်ရှာဖို့မယ်ဘယ်လိုလဲဆိုပြီးတော့မှသူတို့ဖက်တော့မှကိုကပါမှာဖြစ်တယ်ဘာဖြစ်လဲကိုနဲ့လုံးဝမဆိုင်တဲ့ကြောင့်မကြောက်အဲ့ဒီအကြောင်းအာမင်္ဂလာနဲ့ကျွန်တော်လည်းလုံးဝမဆိုင်ဘူးဆိုတော့ဒီကနေအတွေ့အတားထဲမှာမထားပါဟာလေလုယာဟာလေလုယာဘာဖြစ်လို့လဲအပြစ်လွတ်ခြင်းခံတဲ့သူဟာမင်္ဂလာရှိတဲ့တင်နဲ့ကျွန်တော်ဖြစ်တဲ့တင်နဲ့မင်္ဂလာရှိတဲ့သူဖြစ်တဲ့ဘုရားရှင်လက်ကိုချီးပါဟာလေလုယာကျွန်တော်တို့လောက်ချင်အပြစ်မဟုတ်ဘူးနော်ကျွန်တော်တို့လောက်ချင်အပြစ်မဟုတ်ဘူးတင်ဟာအတွေ့တော်ကိုမြင်ခိုးတော်ကြောင့်ဖြစ်တယ်ဟာလေလုယာဒါကြောင့်တခါတလေမှာကျွန်တော်တို့ကခရိယန်ထဲမှာပဲလေတရားနဲ့တရားဆက်ဆံတာဒီလူကတော့အမင်္ဂလာရှိတဲ့ပုံစံလိုဒီလူကတော့ဘုရားကောင်းတဲ့ခါအဲ့လိုမလုပ်ရတဲ့ဘေးနာမှာထိုင်တဲ့သူအားလုံးတွေတင်ကဲ့သို့ပဲမင်္ဂလာရှိတော်သူဖြစ်တယ်ဟာလေလုယာအဲ့ဒီအတိုင်းတင်မြင်တဲ့အခါမှာအရာချစ်ဖို့ကောင်းတဲ့မင်္ဂလာတားတွေဖြစ်လာတာဖြစ်တယ်ဟာလေလုယာအရင်ကကျွန်တော်ပြောတယ်ကျွန်တော်အမြင်မှန်တော့အခါမှာအချစ်လည်းမှန်တယ်ဆိုတာကတင်မင်းနာမှာရှိတဲ့သူလည်းပဲဖျားတဲ့ခုလိုချင်းကိုခံတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့တင်ကဲ့သို့ပဲမင်္ဂလာရှိတဲ့သူတို့တင်မြင်တယ်ဆိုလို့ရှိရင်သူ့ရဲ့ကြဆင်ဖို့တော့ဘယ်တော့မှလုပ်မှာမဟုတ်သူ့ကိုအမြဲတမ်းကူညီဖို့တင်ကအဆင်သင့်ရှိတော်မှာဖြစ်တယ်ဟာလေလုယာအာမင်အာမင်ကျွန်တော်ကဒီလူဟာအပြစ်လုပ်တော့စကားနောက်တော့ခါမှာဒီလူဟာအာမင်္ဂလာတာလို့ကျွန်တော်မြင်တာကအဲ့ဒါကကျွန်တော်တို့ရဲ့အမှားဖြစ်အမြင်မှားဖြစ်တယ်တင်ဒီကနေ့တင်နဲ့ကျွန်တော်လုံနိုင်လို့မလုံနိုင်တာဘုရားကလုံးဝအယူမဆိုင်ဘူးတဲ့အသွေးတော်နဲ့တုံးနေသလားအသွေးတော်နဲ့မတုံးဘူးအဲ့ဒါပဲကြည့်တဲ့ဘုရားရှင်ဖြစ်ပြီးဖြစ်တယ်ဟာလေလုယာပရိနိတရားတစ်ပြီးအကျင့်မဟုတ်တော့ဘူးပရိနိတရားတစ်ပြီးလုံပေးခြင်းကျေးဇူးတော်ပဲဖြစ်တော်ပြီဖြစ်တယ်ဟာလေလုယာအာမင်အာမင်ပထမပရိနိမှာလူတွေကမလုံနိုင်ဘူးမတည်နိုင်ဘူးဘာဖြစ်လို့လဲလှုပ်ရှားမှာဖြစ်တဲ့အတွက်ကြောင့်လူတွေကမလုံနိုင်ဘူးကြည်ရမှာဖြစ်တဲ့အတွက်ကြောင့်မကြည်နိုင်ဘူးဒါဆိုရင်ဇွေးနှုတ်ရမယ်လားမရှိတော့သူတို့တွေလွတ်ရမယ်လားမရှိဘူးဘာလို့လဲကြည်မကြည်နိုင်တဲ့ကိစ္စတီမမတည်နိုင်တဲ့ကိစ္စမတည်နိုင်ဘူးဆိုဘယ်လိုပြောလဲဘုရားကိုယ်တိုင်ပြောတာနော်ငါပေးထားတဲ့ပရိနိပထမပရိနိသူတို့တွေမတည်နိုင်ချင်ငါအသက်ပေးမှဖြစ်တော့မယ်ဒီလူတွေလွတ်လပ်မရှိတော့ဘူးငါဒီလိုထားပြီးတာသူတို့တွေချုပ်တယ်လို့ဖြစ်တော့ပြီလွတ်လပ်မရှိတော့ငါလွတ်လပ်ကိုပြင်ဆင်ပေးမှဖြစ်တယ်လို့ကြံစီပြီးတော့မှကျွန်တော်ကိုလွတ်လပ်ကိုပြင်ဆင်ပေးတဲ့ဘုရားရှင်ကမှာပုံကြည့်ပါစေဟာလေလုယာဟာလေလုယာဒီကနေ့ကျွန်တော်
ဘုရားသခင်ရဲ့အသွေးတော်ယေရှုခရစ်တော်အသွေးတော်ကိုယုံကြည်လက်ခံတော်သူအပေါ်မှာဘုရားသခင်နဲ့အပြစ်ရှိတဲ့ဟုကိုမထင်တော့လောက်ဘုရားသခင်ကတက်ကိုမြင်ပြီးဖြစ်တယ်။ဟုတ်ပြီအပြစ်ရှိတဲ့ဟုမထင်ယေရှုရဲ့အခန်းကြီး31အပိုင်ငယ်30တရားမှတ်ထားပါဟေဒီအခန်းကြီးကဖတ်ထားတဲ့ရှစ်ကနေပြီးမှ7နှစ်ထိဖြစ်တယ်ဟေဒီ30အခန်းငယ်7ခွန်ပြန်ပြောမယ်နော်ယေရှု33ဟေဒီရှစ်ကနေ7နှစ်ဟေဒီ30ကနေဟေဒီ30အပိုင်ငယ်7ခွန်ဟေရှယာအခန်းကြီး43အပိုင်ငယ်25ခါခွဲအဲ့ဒီရောက်မှထားပါတဲ့ဟာဘယ်သူလဲဆိုတာကိုနှုတ်ကပတ်တော်ရှင်းလဲဆိုတဲ့ကိုအလင်းပေးနေတဲ့ဟာလွတ်မြောက်တစ်ထက်လွတ်မြောက်တော်သူဖြစ်လာမှာဖြစ်တယ်တဲ့လွတ်မြောက်ဖို့ရန်အတွက်မှာကြိုးစားမယ်သူများတွေလိုလဲကြိုးစားမှာလဲစုတောင်းနေမှာတည်းတုံးချက်စက်နေမှာစုတောင်းတဲ့စားလိုက်တာနဲ့တဲ့ကြားပြီပဲစားလိုက်တာနဲ့မလုပ်နိုင်တော့စားတဲ့အချိန်ကိုကမလုပ်နိုင်တော့အဲ့ဒီတော့ဟာတကြားလို့လေအပြင်းပြိုင်တာလေနော်တခါလေတော့ဘာလို့လဲအပြင်းပြိုင်ကိုဘယ်နာရီမှာချိန်ကြတယ်အိုးဘယ်နေရာမှာဘယ်နာရီကွက်တီအားလုံးကပြင်ပကိုရောက်တာလေပြင်းလို့မလာတဲ့လူကတခါလေပထမစားတယ်အပြင်းပြိုင်ပါလေဆိုမှတက်ကြော့မလာတော့သူတို့လည်းရှော့သွားအဲ့ပြင်းလို့အိမ်မှာဟဲ့ဟေးမပြုတ်မလာတယ်လည်းနာမည်စင်းတော့ငါပြင်းလို့မလာဘူးဆိုတော့သူကပထမစားဒီကနေ့ကျွန်တော်တို့ဖခင်ရဲ့ရှိတော်မှာကျွန်တော်အပြစ်နဲ့ကျွန်တော်တို့ကိုဖခင်ကဘယ်လောက်ထိဝေးကွာစေတယ်လဲဆိုတဲ့အရာကိုကျွန်တော်တို့ကြည့်ရအောင်ဆာလံ103ဆာလံ103ဆာလံ103ပိုင်ငယ်စနေကိုကျွန်တော်ကြည့်အောင်ဆာလံ103ပိုင်ငယ်စနေတနေ့တော့အရှိမျက်နှစွန်းဒီအနောက်မျက်နှစွန်းနဲ့ဝေးဒီအတိုင်းငါတို့အပြစ်များကိုငါတို့နဲ့ဝေးစေတော်မူ၏ဖျားရှင်ကိုလက်ခုပ်တီးချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဒီရှင်နေရာယူထားပြီးပါဒီကနေ့ဖယားသခင်နေတင်နဲ့ကျွန်တော်ကိုအပြစ်ရှိတယ်ဟုမထင်တော့ဖယားသခင်ဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတွေအပြစ်လွတ်တော်ကြောင့်ဖြစ်တယ်။ကျွန်တော်ရဲ့ကလေးတွေကိုအပြစ်ကနေလွတ်လိုက်ပြီတင်တာလွတ်မိတယ်နော်အဖေမကြိုက်ဘူးတော့ပြောထားတယ်လွတ်မိတယ် Okay fineဒီတစ်ခါတော့ fine okay ဒီတစ်ခါခွင့်လို့ပြီးတော့တမီးဒါအဲ့ဒါကိုခွင့်လို့ပြီးလို့ပြောပြီးတော့မှနေနာလို့တော့နော်မနေ့ကလည်းနေနာလို့တော့မနေ့ကအဲ့နောက်တစ်ပတ်ကျတော့လည်းအရင်တော့နာလို့တော့ကျွန်တော်လုပ်တာအဲ့လိုမျိုးကျွန်တော်တို့မလုပ်နဲ့လူသားတွေဖြစ်တယ်။ဖရားသခင်ရဲ့ဤမြတ်မှာကကျွန်တော်တို့ကိုအပြစ်နဲ့ဝေးစေတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာအကြောင်းဆာလန်ဆရာကပြောတယ်ဆာလန်ဆရာကသူ့ရဲ့လှုပ်ဆောင်တဲ့ခြင်းအပြင်ဖြောင်းဝခြင်းလို့ရောက်လာတဲ့ဆာလန်ဆရာမို့အဒမအမှုကိုလုပ်တယ်လူအတက်ကိုလည်းတတ်တယ်ဒါပေမဲ့ဂျေဇုတော်အပြင်ပေးတော်အပြင်အပြစ်လွတ်ခြင်းကိုခံရတဲ့ကြောင့်လို့ဒီဆာလန်ဆရာကအပြစ်လွတ်ခြင်းတို့ရောက်တော်သူတွေအပြစ်ဖုံးအုပ်ခြင်းတို့ရောက်တော်သူတွေမင်္ဂလာရှိတော်သူဖြစ်ပါတယ်ဆိုသူ့ကိုယ်တို့မြင်တော့ကြောင့်နှုတ်ကပတ်တော်ထဲမှာကျွန်တော်ဒီကနေ့ဆင်ခြင်ဖို့ဖြစ်လာတာဖြစ်တယ်ဟာလေလုယာသူပြောတဲ့စကားဘုရားခင်သဘောကိုရဲ့ဒီကျမ်းစာအုပ်ထဲမှာမှတ်တမ်းတင်စရာအကြောင်းမရှိဘူး။တဲ့ကျွန်တော်ဒီကနေ့မှာမင်္ဂလာရှိတဲ့သူ
did she live? I did love me, K. Mommy, K. Looking can there come and looking can let to know. County to be Naru Lede, Jonty to Dini Chema, Choruri. Payaki, I did looking can to her. Mengala, she to Balasurabu, Kuku, near the did not come back to Ramana. Hallelujah. Kanalo Arumatayabi, the great no, I did looking can to hang out today. They are good in machine, but they are difficult. I'll mean it. I don't know so Pianic, I'll mean it. Look, people, say, people, I do it on it, tingo, not to kids, but not be gobby. Another album this make up Mimi and a people who get your money. Pashani and Chase on it. Taro says, I do it on let one car I go away. Me and Mirama, Demo, Demi, Yamagabane, Mingala, she to be the hallelujah, Sigiria, Shiria, a three Jamba, Jamba, Chili, a three Jamba, Chili, a three Jamba, Mingala, she don't do it. Beginning, Pianica, oh, the Mahon Jangalu, Pinedo,